အလုံးမဲမင်္ဂလာပါရှင်ရွှေမြင့် channel ရနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မြေောက်ပေ6ဟာကျော်မှထိုးဆန်းစွာတည်ဆောက်ထားတဲ့ဖျားကြောင်းတစ်ခုကိုဖော်ပြတင်ဆက်ပေးသွားပါမယ်ရှင်ဒီဖျားကြောင်းရဲ့အမည်ကတော့ Socrates of Syracuse ဖြစ်ပြီးတော့ Colombia နိုင်ငံ Syracuse မြို့အနီးမှာတည်ရှိတဲ့ Roman Catholic ဖျားရှိခိုးကြောင်းတစ်ခုပဲဖြစ်ပါတယ်သူရဲ့ထူကြတာကတော့မြေအောင်နယ်ပေ6ဟာကျော်မှရှိတဲ့အတွက်တွင်းထွက်စားထုတ်လုပ်ရေးဥမင်ဟောင်းထဲမှာတိစောက်ထားတာပဲဖြစ်ပါတယ်။ခရစ်တော်မပေါ်မီကာလတည်းကဒီနေရာမှာတွင်းထွက်စားတွေထုတ်လုပ်နေကြတာဖြစ်ပြီးဒီလုပ်ငန်းဟာဒီဒေသရဲ့အစဉ်အဆက်အထိကစီးပွားရေးလုပ်ငန်းတစ်ခုလည်းဖြစ်ပါတယ်။ပရရှားပထဝီပညာရှင်အလက်ဇန်ဒါဖွန်ဟမ်ဖို့ဟာ1800ခုနှစ်တည်းကဒီနေရာကိုရောက်ခဲ့ပူပြီးဒီအချိန်တည်းကဒီနေရာမှာစာမိုင်းတွင်ကြီးရှိနေပြီလို့ဆိုပါရယ်1896ခုနှစ်မှာနေရန်ကစားကြောက်တုံးတွေကိုဖယ်ရှားဖို့မိုင်းတွင်လုပ်သားတွေဟာဥမင်လေးကိုထပ်မံတူဖို့ခဲ့ကြပါရယ်1932ခုနှစ်မှာတော့သူတို့တူဖို့ရေးလုပ်ငန်းများမစတင်ပြီးမနက်ခင်းတွင်မှဝိပုစုတောင်းမှုနေရာတစ်ခုကိုထပ်မံဖန်တီးခဲ့ကြပါရယ်1950ခုနှစ်မှာတော့စီမံကိန်းတစ်ခုအနေနဲ့ပုံမကြီးရဲ့ဖျားကြောင်တစ်ခုဖြစ်လာဖို့စတင်ဆောက်လုပ်ခဲ့ကြ1954ခုနှစ်ဩဂတ်လ15ရက်နေ့မှာတော့ဖျားကြောင်ဝခန်းနာနဲ့စတင်ဖွင့်လှစ်ခဲ့ကြပါတယ်တိစောက်မှုစည်းအနေနဲ့အမေရိကန်ဒေါ်လာ285တန်ခန့်ကုန်ကျခဲ့ပါတယ်1990ခုနှစ်ဝင်းကျင်မှာတော့မိုင်းတွင်းကိုရောဖျားကြောင်ကိုပါစိတ်ချလုံခြုံမှုမရှိတော့တဲ့ပဝင်းကျင်အခြေအနေကြောင့်ပိတ်ပစ်ခဲ့ကြပါတယ်။ဒါပေမဲ့နောက်တစ်နှစ်အကြာမှာတော့အဲ့ဒီနာကစိတ်ချရတဲ့နေရာတစ်ခုရွေးချယ်ပြီးကြောက်တောင်ကိုတူဖော်ကလက်ရှိဖျားကြောင်ကိုပြန်လည်ဖွင့်လှစ်ခဲ့ပါတယ်။ဒီတိစောက်မှုအတွက်ကြောက်တောင်တန်ချိန်ပေါင်း25,000ခန့်ကိုဖယ်ထုတ်ခဲ့ရတယ်လို့ဆိုပါတယ်။ဒီဖျားအကြောင်းကိုဥမင်ငယ်ပေါင်း14ခုနဲ့ချိတ်ဆက်တိစောက်ထားတာဖြစ်ပြီးတော့ခမ်းမသုံးခုပါဝင်ပါတယ်။ဒီနေရာမှာခရစ်တော်ရဲ့မွေးဖွားခြင်းဘဝဖြတ်သန်းခြင်းနဲ့တည်ဆုံခြင်းရှင်သန်ထမြောက်ခြင်းစတဲ့အခန်းကဏ္ဍတွေကိုဖော်ပြထားပါတယ်။ဥမင်နေရန်တွေမှာတော့အသေးစိတ်ပိတုကာရီနဲ့ချေမုံထားကစစ်ကျင်ကြောင်းရုပ်ထုတွေကိုလည်းထုတ်လုပ်ထားခဲ့ကြပါတယ်။ဖျားအကြောင်းပင်မနေရာကတော့အရှိဘေ400ခန်းရှိကအမြင့်ဘေ80ခန်းရှိပြီးလူပေါင်း 8,000 ခန်းထိစံပါတယ်။ခန်းမတစ်ခုစီမှာတော့လောဟကတိုင်ကြီးတစ်ခုစီရှိနေပါတယ်။အဝင်ဝမှာရှိတဲ့ Guardian Angel ရုပ်ထုကိုတော့အီတလီဘပုဆရာ Ludovi ကို Consorti ကထုတ်လုပ်ခဲ့တာပဲဖြစ်ပါတယ်။ခရီးရန်ခိုင်ုံဖုံးတော်ချင်းမရှိတဲ့အတွက်ဒီညကိုတရားဝင်ခရီးရန်ဖျားချောင်းအဖြစ်အသိအမှတ်ပြုခြင်းမခံရပေမယ့်တနင်္ဂနွေနေ့တိုင်းလူပေါင်း3,000ထက်မနည်းလာရောက်နေကြပါတယ်။2009ခုနှစ်မှာတော့ဒီညကိုကိုလံဘီယာရဲ့ဂုံယုတ်ဖွယ်ရအန်အောဖွယ်နေရာတစ်ခုအဖြစ်ထည့်သွင်းသတ်မှတ်ခဲ့ပါတယ်။အလဲပက်လာရောက်လေးရှိတဲ့သူတွေဟာတစ်ခါကမိနစ်60ခန့်သာဒီထဲမှာနေဝင်ရှိမှာပါ။ဒါအပြင်ဦးဆောင်တဲ့အဲလန်းညွန်ဟာလည်းမိုင်းလုံသားတယောက်ရဲ့အတွေ့အကြုံရှိဖို့လိုအပ်ပါတယ်။ဒါမှဟာအရေးပေါ်အခြေအနေရောက်ပါကဝင်တန်းတွေလုံချုံရဲဖွဲ့တွေနဲ့ချိတ်ဆက်ကခီးသွားတွေကိုအန်တီရကင်းစင်နိုင်မှာဖြစ်ပါတယ်။စားထုတ်လုပ်ပုံကို 3D ဗီဒီယိုနဲ့ပြသထားသလိုစားထုတ်ပုံရေးလုပ်ငန်းလုပ်ကင်ခဲ့တာကိုပြတိုင်းနဲ့ပြသထားပါတယ်။လူ300ခန့်စံနဲ့စားတောက်ခန်းမနဲ့ကော်ဖီခန်းမတွေလည်းဒီနေရာမှာရှိပါတယ်။အစည်းအဝေးတွေအခမ်းအနားပြုလုပ်နိုင်တဲ့လူရှိရာခန်းနဲ့ခန်းမတစ်ခုလည်းရှိနေပြီးဒီခန်းမမှာမင်္ဂလာပွဲလုပ်ကြတာမျိုးလည်းရှိပါတယ်။ဝင်ခွင့်အတွက်$10ဝင်းကျင်ခန့်ကြားသင်မှာဖြစ်ပြီးအိမ်မွေးတရိတ်ဆန်နဲ့ပြမအစားအစာတွေယူလာတာစိတ်လိမ့်နဲ့အရက်တောက်သုံးခြင်းတွေကိုအထူးတမြစ်ထားပါတယ်။အခုတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုပရိသတ်တို့ကြိုက်နှစ်တမယ်လို့မျှော်လင့်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာဗီဒီယိုတွေကိုဖော်ပြတင်ဆက်ပေးအောင်ပါမို့ရှင်မီးရင် channel ကို subscribe လုပ်ထားပြီးအားပေးကြပါအောင်နော်ရှင်မီးရင် channel ကိုကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအထူးတင်ရှိပါတယ်